game မှာအမြဲတမ်းဆဆပြနေတဲ့ဖွဲ့ကိုအမြင်ကတ်လို့ညနေပြန်စားပြနေပြန်စားရတယ်ကော်ဘီခွာရီနန်းမင်းမြစ်ကအကြီးဆိုဈေးကြီးတယ်မြစ်အကြီးဆိုဈေးကြီးအဲကြောင့်မို့အမြင်လေးဝယ်လာအမြင်လေးရသိစီမကြည့်ဘူး100လောက်ဆိုရ100ကြော်100တော့မဟုတ်ပါဘူး100ကြော်အားဖျက်ရင်ဒီလေတော့ဈေးကြတယ်မိအောင်မိသွားတယ်ကျက်တော့ဦးကြီးတွေရှိတယ်ဒါပေမဲ့မြန်မာပိုင်းကြီးရအောင်အဲ့ဦးကြီးတွေကမော်လာမော်ဆက်လည်းမဆက်ဟောလို့လေကျက်တော့လည်းအောင်မသိဘူးငါတို့တရားတန်နေဒီနေ့ဝင်ကြတဲ့ငါ299တဲ့300အခုနဲ့ဆိုရင်တော့322 3000ရန်စီကို3000နဲ့တွက်ရင်တော့မှာပဲ9000ကြည့်9000တန်နေရောငါစာမတန်လို့ဝယ်ခဲ့တယ်305အဲ့ဒီတော့တန်နေထင်တာပဲ85 gram ပါတယ်305ဒါကတော့ဘိုက်စာထမင်းစားရင်စားရင်လို့ပြင်ငပြားရေးစိမ့်လိုက်ပြီပြီးတော့ဒီမှာရုံးပတိကြီးနော်အဲ့ဒီမှာနိုင်ငံနေပြီးတော့လေးရှားဖူစားပြနေတော့အဲ့ဒါရှားဖူပွဲရတယ်ဝင်တဲ့လူပါလေတော့ဒီဘက်ကရုံးပတိလို့တွေ့တယ်ခဏဟိုမှာတွေ့ဒါတော့အချုံမုံလို့ပါအာဂျီနိုမိုတိုစင်ထောင်း1909တယ်နော်ဟို1909ခုနှစ်ကဟင်းကြုံမော့ကျင်းတော့မလုံးမလဲဆိုတော့ဟင်းချင်ပြန်လဲရ
အချိန်ရောက်ပါပြီအဲ့တော့ motivation ယူထားရတာဝတ်စုပ်ကိုခေခေနေဝတ်စုပ်ကိုဒီနေ့အတွက်သတ်မှတ်ထားတဲ့အတိုင်းစာလုပ်နိုင်လို့ရှင်ဒီထက်900ထက်အန်တူအောင်လို့ရှင်လို့ကျွန်တော်ဝယ်ဖို့မတ်တီဟိုဒီစားအန်တူမအောင်မချင်းဘာမှမဝယ်ဘူးမအောင်မချင်းလုံးဝဒီထက်ပစံမတုံးဘုံစားတာလွဲလို့ကျွန်တော်ဘာမှမဝယ်ဘူးဒါလေးထိုင်ထားအောင်နော်မြန်မာဆန်နော်ဒီအားကြီးတော့ထားအောင်